อภัยไงเยดาอวิชชาจ้องจ้องติงคาระวิญญาณนันตยาอยู่เตียนะพะอวิชชาจ้องจ้องติงคาระอวิญญาณนันตยาอยู่เตียนะพะ ဆက်လက်ပြီးနိဗ္ဗာန်စာအုပ်ကိုရေးသားပြုစုသောစာရေးဆရာချင်းငယ်တက္ကနာမှနိဗ္ဗာန်အကြောင်းရှင်းလင်းဖွင့်ဆိုခြင်းကို
တင်ပြမှာဖြစ်တဲ့အတွက်ကြောင့်စရိတ်ဆရာကြီးချင်းရဲ့ကသနာအားစင်မင်းဘော်တွေကိုကြွားရောက်ပါရန်ဖြစ်ကြပါပါရှင်ဒီဗန်ကြောင့်ပြောရတော့အထူးပေါ့ကောင်တော့ဒီနေ့ဒီဗန်ကြောင့်ဟိုမြန်မာလိုနဲ့အင်္ဂလိပ်လိုပေါ့တလဲပြောလို့ရှိပါတယ်ဆရာတီးသလားဆိုဆိုတော့ဗန်ကျွန်မြန်မာလိုပြောဖို့ပါနောက်အခုတော့အင်္ဂလိပ်လိုပါကျွန်တော်ကျူလာပြပါနေကောင်ဆိုတာတိကောင်ပါလေတော်တော်များများလည်းသိကြကြတယ် Now I am trying to explain about Nirvana our aim and object နေကောင်ကတိလည်းသိနေတာပဲသူသမီးတော့ဘုရားဘာသာလေးပြောနေကံကိုမြတ်စွာဘုရားစတင်ရှားဖွေတွေ့ရှိခဲ့တာဖြစ်သွားတယ်။ First person for who realized the nature of Nirvana is our မြတ်စွာဘုရားဗုဒ္ဓ Here I want to say Nirvana is natural given Buddha is we have to explain mimate no nirvana ga asi tiya yi as it is nirvana ya shi ni whether we know or not nirvana is there but due to our ignorance we have no chance to visualize nirvana okay nirvana jo pyo yin ne ngile lu ga yo yo pi lo pyo pi lo ma ကြာရေဥသားကကျွန်တော်ဒီလိုမမြင်ရလဲမောင်ဆရာတော်ဘုရားမြတ်တပည့်တော်ခွင့်ပြုပါဗျာမြင်ရတယ်နော်မလွဲတာလို့ဘုရားလည်းပြောအနေနဲ့သိပါတယ်သူစီတင်တဲ့ပုဂ္ဂိုလ်ကိုရှင်ဘုရားမြတ်ကြွရမယ်ဆိုတာတိတ်ကြီးကြုံတင်တော့မသိပါဘူးအနိကကြမှာသိပါတယ် Nirvana is there already there it is as it is what you call natural given ဟိုနေကရှိပြီးသားကျွန်တော်ကမသိလို့ရှင်းမမသိဘူးလေ philosophy မှာ you know philosophy တပည့်တော်ရှားထားမယ်အမှန်တော့ရှင်ပြားလို့တပည့်တော်ရှားထားတာဗျာဟိုခွင့်ပြုပါတပည့်တော်အဲလူ့တောင်တွေပြေးတတ်ကိုပြောတဲ့လူရဲ့ရှင်ပြားတော့ဟိုသဘောထားလို့ပါဗျာတပည့်တော်လို့အနေနဲ့ကတော့ဟိုဘုရားဘာသာအစ်စ်မှန်ထုံးကားဖို့အတွက်ကြိုးစားရင်းနဲ့ဒီလိုခန္ဓာလေးဖြစ်လာတာပါအောင်ရှင်ပြားလို့တပည့်တော်ရင်ပြားလို့ရိုးသေးသေးနဲ့ဟိုအေးစေးရှောက်မှာပေါ့ခုကတော့ရှင်ပြတော့ကြွလာတော့တပြောက်လည်းရှင်းမြတ်ကြပါတယ်ပြောက်လို့ဝမ်းနဲ့တာကုန်လဲယူပါဗျာခမ်းမတင်လို့ပြောအမြတ်နေရပြီပဲတပြည့်တော့ဟာယဟန်သာကများကိုထားဝရကြည်ညိုပြီးတော့တပြည့်ဟောရပါတော့ကြည်ညိုတယ်ပေါ့နော်ဒီတော့နဘာနာ can be realized through practicing vipassana according toBuddhism, according to the teacher of our Nyaswa Phyakin Kuromyaji, the teachings of our Nyaswa Phyakin Kuromyaji, there are two methods, Sobala Sai Lo. Chau ni na ni si. Taniya ma le su yin, Gavaha Tau ni la, a piyo li la. They try to observe the true nature of external world, even the universe, you know. Now,We know about the Big Bang theory of 12 billion years ago. There is the universe.
something like that, the Big Bang problem. How about neither you see that? Then here, a thing like it. And how about? Then here, a thing like it. So now, hold up, a thing like that, what up, Chipari? There are two methods to have some realization of nature. One is external methods, defining of the external world through the five sense organs or using the instruments. Buddha's method is to observe internally, to attune. There are two methods. External world, like a Bhagavad-gītā, when we try to understand the external world, just to some extent, they know about the external world, the universe. But they have no idea to be successful, the highest triumph of human knowledge. Because they try to know only the external things. Yamalo, don't dream like that, no? He gavaro, being like that. Dio, gavaro, being like that, do that. So the two young, no? Gavaro, being like that, do that. General, do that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 . Gavaro, being like that. General, what, being like that? General, what, you? General, what, do that. Tia, and I like what? But General, the Haleo lady, do it so. Gangly, my general, who did that, my son, had the money. General, you might have go, you mean. Go out, go like Sala, go to Rave, take him money, come to that like Sala, go to the Akunda to Rave. No, other than like Sala, other than go. Governor, a Pima like Sala, scientific knowledge, so I don't think I saw a damn man. I don't get it. I mean, General Rodaro, a dream like Sala, General Roy, General Roy, say, Loga, Loga, Moha, Dana, Manadi, General Roy, the Jack. Didn't have a language. You know, there are two methods. Here, we try to observe ourselves, our internal mind. With the result, we have the power to purify the mind. Here, what I want to say is, when we try to purify our mind, the mind that is already purified, it is not in the one. Say ma loba rodan go ma si ya no tiro loba rodan yo au mi chano lo shu cha lai da bo ya sai mo shu cha lai a sai ki ya chu sin no a chu sin no le ka ja da nai ba ma mo ho da ma le cho da le sin ja chu sin no le sai ya chu sin no le sai le nai ba ma ho nai ba su da ga chu sin au lo lai de any sign ya ni pi lo ma nyan pu nyan ya bi ma nyan pu nyan ma nai ba mo nyin mo pi lai jo nai ba ni taw here, the mind already purified. It is known. Nirvana. Because Nirvana is apart from mind and body. There is neither mind nor body. That is, Nirvana is only Nirvana. But we can realize, we can have the power to visualize Nirvana by our mega club. ကျွန်တော်တို့ရဲ့စိတ်တည်ကျွန်တော်တို့ရဲ့ရုပ်တည်ကသင်္ကတတ္တဖြစ်ပါတယ်ကျွန်တော်ဖွဲ့ပြောလိုက်ဦးမယ်ဒီသင်္ကတတ္တနဲ့အသင်္ကတတ္တရှိတယ်ဒီသင်္ကတတ္တကကြောင်းရုပ်နာနေတဲ့သုံးတဲ့ပုံအသင်္ကတတ္တဆိုတာကနိဗ္ဗာန်ကြီးကျွန်တော်နိဗ္ဗာန်ကြီးကိုဒါကြောင့်ဟိုဒီလိုကလည်းစိုးရင်းရတာပေါ့နော်နိဗ္ဗာန်ကြီးခက်တယ်ပေါ့ကျွန်တော်ကခက်တယ်ဆိုတာဒီလက်ခံကျွန်တော်မလေ
ကျွန်တော်တို့နိုင်ဖိနီကတော့ပြောတော့ဘာကြောင့်လဲဆိုတော့တချို့ပုရုဇီနေရဲ့အောင်းနောက်ထဲမှာပေါ့ဒီအာငတဓာတ်ကမကြည့်ဘူးသူညီလာသမားကြီးတော့သူညီလာလူပေါ့နော်အဲ့ဒီဒေတာမရှိပေါ့ဗျာသုံးသက်တဖို့ဒီမှာ because we are ပုရုဇီနေရလေ worldly affairs တွေပဲဝင်စားနေတော့ဟိုအာငတဆိုနိဗ္ဗာန်ရဲ့သဘောကိုကျွန်တော်တို့ဘာမှမရှိဘူးတမ်းမစင်သားနဲ့ဒီကကတော့ဒီသင်္ကတနဲ့ပဲဒုထာလိုက်ကျော်ဒီနေ့ဒီခွေကိုပြောချင်တာကကျော်အဲ့ဒီသင်္ကတနဲ့အာသင်္ကတဘယ်လိုပွဲဒီသင်္ကတနဲ့အာသင်္ကတဘယ်လိုသွားမလဲဆိုကျွန်တော်ပြောကြည့်ချင်တယ်ဟာ
I will try my best. No? What is the method or vipassana to have the power to visualize nirvana after sacrificing all kinds of these inclination toward emotional, sentimental, subjective, impersonal, and personal bias or egocentric interest? The power that is mega plan. And now, Stumeganyanina, this is God, Davan, mega plan, Maramana Buddha, Wana, Dinghataya, Dagnaya, Nekanda, Daniva, Nandi, both these are here. Nema go with Ani, when we try to visualize Nirvana, I am mega Buddha, Chepa. Stumeganyanina, this is God, Davan, so, and so, Damia, the dog, Yuria, the dog, Stumega, Saiti, Hapu. Tinosura. เนี่ยอาจจะเป็นมาเราจะต้องต้องไม่มีเนี่ยอาจจะเป็นมาต้องการบอกอาจจะเป็นมาเนี่ยเราเนี่ยมาดูเลยค่ะต้องการคงเนี่ยทิ้งกระดาษจะไม่ใช่อันนี้กระดาษจะเทมันสิ้นเลยไอ้ที่เมียเนี่ยไปตัวละแต่เจ้าจะเมื่อไงเนี่ยนะนี่สิกาเจ้ามันไม่รับแล้วนะมาแล้วมันอุดตันวันนั้นทิ้งกระดาษอย่างกันเอาตัดเลยมันน่าจะเป็นเพราะเนาะฉะนั้นเราต้องกู้เงินฉะนั้นเราจะน่าต้องกู้เลยย้อนลงไปจ้าละพอว่ามันรู้ว่ามันเนี่ยว่ามันจะจ้องเงินได้หรอ ชาวได้บอกไม่เคยบอกถ้าไม่เป็นตัวว่าที่เดินทางต้นไหนเนี่ยสวยสุดเนี่ยสวยกว่าฉันเราเรียนทำเองแต่กูบอกพระบาลีพิลุสินที่ยาไล่ลุยไม่ใช่ไม่บ้านยาสุดที่ว่าเราฉันเราเล่นกันพระบาลีสุยฉันเราจะมาทำไงเพราะฉันเราเนี่ยเราเลย We are heroes because we are the disciples of Nesopiago Buddha so we have some powers to sacrifice these attachments so we must take pride in this case dear going on ก็เราบาลายไล่ใส่ขั้นนู้นนี่นี่ว่าไม่มีเท่าไหร่ดีว่าบาลีนี่ว่าสุจริงๆมึงเอ้าแต่จริงๆเหรอฉะนั้นเราบาลายเนี่ยเป็นมาละมันไม่เป็นอ่ะมันเป็นตัวอ่ะมันเป็นจีนนะบ่ามันเป็นตัวอิจฉาสิจับมึงบ่ล่ะโอ้บาลูนี่ยาลูนี่ชอบตัวชอบตัวมึงอยู่เขาบอกยานาเราบอกผู้ตัวยาลูนี่ยานาเราบอกงาตัวเราไม่ได้เชื่อเราไม่ได้บ้านยาที่เราไม่มาบอกเนาะฉะนั้นที่อ่ะก็นั่นสอบยาเลยนั่นสอบยาพี่เด็ก So now yes, it is true. We must accept their announcements, declarations. Ontological problem, Nirvana is concerned with theory of existence. Chanayadi, Kiledari, Tanari, Yoni, Dima, Neman, and the Chari, the Roman, Chine. Come here. Nesovia, Sadi, and Dwebi, and Nesovia, Tineha, no Bravadaria, that one machine, General Lady, young, Tinay. Tavabe, hello. Nesovia, Pramado, Tigore, oh, Nesoviave. แล้วสอบยามาจะเสียงห้องเกล้าจะจันทร์รู้ว่าแล้วสอบยามเจ้าตัวเนี่ยเหรอแล้วสอบยามปีเกล้าตาบ้านเราที่ตาบ้านเราจันทร์รู้ว่าเย็บคุยแล้วสอบยามนี่มันตียามีองค์จันทร์ว่าไอ้เนี่ยเราตีนหนึ่งตีนหนึ่งสี่เจ็ดจริงจริงจังจังเรามาชอบทำเองจันทร์ตีนยามีกว่ามาแล้ว Science accept causality. Philosophy also accept Buddhism accept causality, but with their different interpretations. Jongjong Sangha Ubrida, Palilu. Yerba Hiru Babuwa, Dina Hiru Dantabado. Aha, Dina Leon Yoro, Yuwari Mahadam Nosh, Tijawale. Purai Wala Ha, Jongu Wala. For things that proceed from the cause, their causes that Dhammapada has told and also their salvation thus preach the great ascetics. So, yeah, I don't know what I'm looking at. I put science kind of looking at it. Tell me through it, take the principle of genetic. Philosophy are looking at it, through it, take the principle of genetic. And I think it's a little bit like that. They couldn't have to go up with two young. Whatever that matter, not particularly enough done to it. อะไรสิเราบอกเนาะมันโอ้ใช่ป่ะนั่นก็ที่เราพิสูจน์ปั้นปัจจุบันมันลงไปอากงพิพิธภัณฑ์สุราเมชีอาจจะบอกว่าได้ predictionก่อนเนาะ prediction อ่ะอะไร conditional ไปอ่ะ
There's prediction with conditional. Future, not already and entirely and absolutely determined by the past. So, a John Joseph Sanders at all. A day, Pisumahu, they are seated, Pisumana, Nagato, they are seated, so a day, Nagato, they are seated, they are the heart, Danga, they are pretty there, but people are not, Pisumana, Paman Road, the machine. But you know, whatever that is, they don't do what, also. They are family who, the family are the one.ก็ลาเกเรโลบะโลกะโมหะริโลจนเราว่าตัดมาสรุปจนเราเต็งลุกลงมาพี่แต่ชอบทีนี้จะพูดอะไรลงนะชอบมาบ่ได้ว่าอะไรอลุสิงอลุสิงสรุปเอ้ากาต้องสรุปเลยกระบะมากระบะหาความอะไรมันติดตัวโลกตราจอมไม่ติดจนเราเอาชื่อนี้เปล่าเลยกระบะบ่ได้ว่าที่ลุกลงตราจอมไม่ติดแค่เราจอมจนเราดีไปมากระบะโอเคเลยจะเราไม่รู้จะมาลงดีเลยตู้ที่ไหนมาจะเอาไปเล่าตู้ที่ภาษาส่วนยิ่งที่รู้ดีเลยสุดที่เราที่นี่ภาษาเลยย่อชาจ้องยิ่งน่าเลยอ่ะอารมณ์กูรับว่าละที่อยู่ในปุ่มยันด้านในนี้เพิ่มมาดีเยาว์อารมณ์กูรับว่าละกระเป๋าลิสต์เส้นมันมาด้านในอ๋อตู้เส้นเล็กเหมือนกันที่ต้องได้interest in Nirvana because it is apart from their knowledge level นอกเอลจะน我们呢，然后录，然后录，要进呀，进呀，进，到了哪里都就是嘛。可是些，嗯，闺蜜话，这种你都不要去抓那个，这种人家问那个，这种来那叫不过来，他这种小姑娘问多少嘞？然后就话多少多少嘞？还录嘞，不好搞，三米钟这种多少？这种嘞，咱得记得他嘛，懂了吗？你们做了，我给人家你们看看。那陈老六别骂你，哎呀，投诉啊！哎呀，不叫骂你，骂你嘞！陈老六，哦 ，CY DY 呀，陈老六讲一讲嘛，我陈老完了 ，CY 他妈的，我好吧，陈老六难了，陈老把他一哎来来打我了，把他一你那家，陈老六天谁比你大嘞？叫陈老六阿妹，阿妹叫什么嘞？他妈的阿妹的时候，陈老阿姐哪嘞？他说阿娘，叫我先讲，叫嘛不让我打嘞，这个阿妹的呀，我陈老六打的那些谁能行的？叫老板讲给讲嘞，陈老六。ตาสนามาเนม่าနိုင်ငံမှာအရိယာမရှိဘူးဘလောက်ကုန်လူတွေအောင်တယ်သူတို့သိပါလေတက်ပါလေအရန်တက်ပါလေဒါပေမဲ့ဒါဟာလောကီကိစ္စပဲဟောတန်ရာထမြောက်လာထမြောက်ကြောင်းပြသူတို့မှာမသိဘာမှမသိကျွန်တော်ပြောရဲဒါကြောင့်သူတို့မှန်းနေတာပေါ့နော်အခုသိပ္ပံပညာရှင်တွေပန်းနေတာ they try to have the highest triumph of human knowledge တော့ဒါပေမဲ့သူတို့မရနိုင်ဘူးဒါပြလို့လဲဆိုတော့သူတို့နိဗ္ဗာန်မှာမသိတာဒါနိဗ္ဗာန်သိဖို့တော်တော်ရေးကြီးနေတယ်ဒါကြောင့်ဒီနေ့ဟာမင်္ဂလာနေ့ပါပဲကျွန်တော်တို့ဒီနိဗ္ဗာန်အကြောင်းကိုကျွန်တော်တို့ဆွေးနွေးကြအောင်ဒီနိဗ္ဗာန်ဘာလို့လဲဘာလို့ကျွန်တော်တိတ်ရှောက်ကြည့်ဘာလို့ဆက်ပြီးနိဗ္ဗာန်ဆိုတာဝါနာဆိုတာဝါကုဝိနာနာတောဝါနံဝုသတိတနာပေါ့နော်တနာရဲ့အစိမ်းမရှိတာပေါ့နိဗ္ဗာန်ရဲ့ဘောဓဘာဝပေါ့ဗျာဆိုတော့ဒီကွာဒီနိဗ္ဗာန်မှာတနာမရှိဘူးဒါလေးကျွန်တော်ရိုးသားဖို့ခိုင်းအောင်တနာမရှိဘူးဘာမှမရတယ်လေအကြောင်းပြောတာတော့ကျွန်တော်တို့ဒီမှာညာလို့အတိလို့ရှန့်ထွက်နေပြီနော်နေမှာတနာမရှိဘူးဗရာမစ္စတာမစ္စန္တအာသင်္ကတမနုဿရံနိဗ္ဗာန်မီတိဘာသန္ဒီဝါနာမုဒ္ဒမဟိတယောဝါနာမုဒ္ဒမဟိတယောဝါနာဆိုတဲ့တနာအစင်းမှာလုံမြတ်တဲ့မြတ်စွာဘုရားဟောရတဲ့နိဗ္ဗာန်ဆိုတာအစ္ဆုတာအစ္ဆန္တံဆိုတာမိမိဒီကလေးအရှိငင်းငင်းတဲ့သဘောမှဘယ်မှမယူဘူး။ဒါပါလို့ပါလိမ့်မယ်။ဘုရားမတ္တတမဇန္တရလို့ပြောနော်။အသင်္ကရမနုဿရံနိဗ္ဗာန်မြတိဘာသာတန်ဒီဝါနာမုတ္တမဟိစေဟုဘုရားကဒီလိုလည်းလည်း pronounce လုပ်တော့အတန်တော့ကတော့ထပ်ပါတော့။ဒီတော့တဏှာကိလေသာကိုအကျွင်းမဲ့ဖတ်နိုင်တယ်ဆိုတော့ဘုရားညံ့ကြီးရောက်။အဲ့ဒါညံ့။ညံ့ဆိုတာထပ်ပါတော့။ဟောကျွန်တော်ပြောနေရတဲ့အသေးသေးကကျွန်တော်သိလို့ပြောတာကျွန်တော်ယုံလို့ပြောတာကျွန်တော်ယုံတာပြောပြမယ်သူတို့ကလူတွေဟာဘယ်လိုက်လို့ဘယ်မလိုက်အောင်ကရိယာကိုသုံးမယ်တကယ်အဖြစ်ဖြစ်နော်ဒီလိုဟာပြောကျွန်တော်အဝေခံခံလာကျွန်တော်ပြောပြမယ်ကျွန်တော်မိပါတယ်လို့သဘောထားပြောတာကျွန်တော်က philosophy of science နဲ့မဟာဝိဒ်သာရခဲ့တယ်ဆိုဟာကြောက်ပြမပြောရဘူးဟာကျွန်တော်ရခဲ့လို့ရခဲ့တာပဲကျွန်တော်ကလေးကတော့ပြောတယ်ဟာ
家里路要啥表了？就咱们路表了，就俺路来不好，就那太阳表了不，别的嘞，光跟太阳表了不，就俺妈妈们那个的阳表路别搞嘛嘞，好了没啦？他想就那表了，哎 ，science 噶，路里还别来路的，隔里下带没的，隔里下的带，隔里下别么来路对门那位，哎，一门，隔里下带一带一呢，把皮拉的说，哎，隔里下都是路家们吃着，那皮的看咋着？关键了，我要跟你要，跟你要，别来地方。哎，你看，叫做都罗嘛，哈，这个人叫做有有钱带你看，咱们家的叫做拿破仑是，哎，那个话嘛，我说明了，对吧 ？Uncertainty principle 是吧？还是把它偷过来，没招标啊，都还嘛。包括跟你要的带你看呢，都说，我路路那么好，都还来招带你看，带路越越多来的。这奶奶的，我小他表弟，我哎，你跟你要的带来多。但是我觉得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 我这谁路标的啊？我标路，那帮路你那不故意的喏，乌得乌得咋办嘞？别，就那老路地不路的面路呢，几下不啊？谁家的几下开呀？哈，各个过来没嘞？都看好你呗，我几呗哈？然后看到我车上的标了模糊了嘛？就那谁家看到我车上的，就那领导的太太谁家看到我车上的都，就那我还没接着，看到我车上是的哇路呢？我就那谁家，你看到温州公路都包他了，你温州一家好比。啊，对，就那我手里话的吃着，那上面话的背着，就那偏新北路，就那哪里啦？我西安的咯。哎，这路边看那个红灯不路面哪里不过了？哎，那他妈的厂家的这边要跟人家把把那不拉不拉背的，困难多嘞，每年困难多，这见面来讲还各个各种嘛，人路面了，不老他妈的厂家了。哎，他没说便宜，路上家电视嘛，细腻了，就那我跟人家那不懂嘛，那不懂，就那路老家长的对不对？他偏偏就那路现在嘛，过大过切片来呢，没得下来着，就那路嘛。这个人家的路对人家出来的就能路不一样啊过来了过来了吧呗给了路来了路来了然后大屋把你的内门子啊啊过来心里面对的内门呗哎里面的人家的不要我内门多比你弄弄的别妈妈拿来看他说多的不没有那么麻烦他都没低下我说都啊干的请你路就能表来吧呗内门多的看嘛但是天下事业单的，你也去了，你也多呢，路也多了不，谁也多了不，哎，每年也多了。可能就那右边的，什么个年呢？那这是个大王，没阿姆拉那马拉那不的，我那天看大呀，但那呀，你看这大地方能的不是地出，哎，但那我讲那真，哎，把我每年过年皮皮，这看嘞，没个不拉那。阿拉们那不多，每年过年呢，阿勇就来到那边我对到，哎，你每年过年啊，就那路他妈的厂家的牛米也多钱呗？这个表现多少高尚呗？你妈那样嘛，这比不了不得钱，多少好表现高呢？就那哎那，伢会看咱不着，就那交上了，就那再忙我们他们打理啊，再弄啥的玻璃，别再就谁都这嘛嘞，就这嘛，伢会看咱的，哦，就那路阿这样的。哎，喂，不，马上去来你喽！就那路啊，不然把咱这养的别弄那天嘛，不，就那爸妈们把我搬去，哈哈，慢慢表达嘛，好嘞，不啦，慢慢跟咱表达嘛，都说的出呗。干嘛就是啊，这种得连忙比那个，就那话偏的嘞，能表达嘞，我偏的嘞，不表达嘛，慢慢就，你不不啊，慢慢表达嘛，表达谁来的？你嘛，吃钱包啦呗，可能当然么谁不，啊妈，怎么样么表达的表达，怎么样，咋的？然后怎么样？不来来，不来，我朋友聊聊，陪住嘛嘞。过过夜出去那过夜，那他底下的都不包他讲的。刚一到到我的地方，你讲个，就那路路上怎么来？当俺老先生家的不好那玻璃，我阿弟就他妈围他了。哎，包玻璃啊！你每年过年地少不流行，哎，地少的每年过年，你讲你莫丢来。After sacrificing all kinds of our attachments concerning egocentric interests, personal bias, psychological emotions.Sentimental values, Tayo, picked out any Edipawa, many of whom have been Nivan, Kuna, General, seeing Kanga, the Vito Shao Tari, they moved a Nunyan, a ticket, and Neshine, a man she, Dodo, Yan, missing a mother, and Yamo, Pinane, G, Yoyo, missing a Mamiato, Yonama, Patia, Kiloto, Kinsecto, Chanam, Pedo, Lumio, Kunshigo. A Nivan, General, with Ale Kada,
哎，那比如别人拿来看着，第一天都是人家掉来看，只能我拿不了了喂。哎，干嘛只能说弄嘛那面蛮差关系的？他说那玩意叫开背门，我开了了我们来不出来，骂你，听不懂了？开背门，这个最近来路遥，都是搞你啊，用压他了喂。他说只能那玩意，别的老街呢，只能那玩意找起来的。เอาจนน่ะไม่บอกเนาะเราสาวชีไล่เลยจนละเส้นกันน่ะบ่จนว่าลีลาเกยหาล่ะลิจนบอกได้มั้ยเสียไม่สิดากะนักสวดพญาตะบาเว้ยจันเนปกกว่าหูติปิสิกาพุทธาบาถ้าတော့จันเนเอกตาวกะมหาตาวกะปกฤติตาวกะဒီปกกูเนี่ยเสียหาสิหาเลยเอกตาวกะဆိုတော့นักสวดพญาရဲ့ญาณเลยုံးนี่บ่တကယ်အကြီးนี่บ่เนาะရှင်မမောက်လန်တို့ရှင်ไตพุทธရဲ့บ่มหาตาวกะนี่လည်းရှိရဲ့ဒီကလည်းဟို distinction နဲ့အောင်ထားတာဒီကိလေသာတွေကိုလုံးဝစဉ်းစဉ်းကြဲကြဲဖြတ်လိုက်တော့ distinction နဲ့အောင်ထားအဲ့ဒီပုံကိုယ်တွေကပြန်ပြောလို့ရတယ်သကိတ္တဘုရားကပြန်ပြောလို့မရကိုဟာဘုပဲလမ်းလိုက်လိုက်ချင်းနဲ့လမ်းလိုက်တော့သကိတ္တဘုရားကတော့ပြန်မပြောနဲ့သူမပြောနိုင်ဘူးဒီဘောင်းဆိုသူကလည်းပြောတော့အောင်တော့ပါရမီဖြည့်မနေဘူးကိုဟာဘုပင်မလည်းမဆောင်ကိုရပြီးရောတာတချို့ကတော့မဟုတ်ဘူးပြောမယ်ကိုသိတာဆိုအဲ့ဒါမဟာတာဝကနဲ့အေကတာဝကတွေရတယ်အဲ့ဒီမဟာတာဝကရောအေကတာဝကဆရာမရှိလို့မရဆရာရှိမှကိုကြားတယ်ဖះမရှိတာမြတ်စွာဘုရားပဲဒါကြောင့်ရောတမန်တမုဒ္ဒတမန်တမုဒ္ဒမိမိလိုလိုကိုရော်တိုင်းဆရာမကူတရားမှုရှင်ညာတော်ထိုးရင်းသိမြင်တယ်ဆိုတာမြတ်စွာဘုရားပဲကျန်တဲ့ပုဂ္ဂိုလ်တွေကဆရာရှိရမယ်ကျွန်တော်ဆရာအောင်ရှာမယ်အကျွန်တော်ဆရာကောင်းတွေ့တယ်တို့ဆရာကောင်းကနိဗ္ဗာန်ကြောင်းပြောတယ်ကျွန်တော်သိတယ်သိတော့ကျွန်တော်ပြန်ကြည့်တယ်ကျွန်တော်ဒါပါပဲနိဗ္ဗာန်ကြောင်းကျွန်တော်ရေးတော့အဲကျွန်တော်ပြောပြသေးတော့ဒီစကားလေးကညံ့ညံ့ကျွန်တော်ရေးရကောင်းမလားဆိုမှုကျွန်တော်အဲ့ဒါကြောင့်ရေးတာပါလေဒါနားလည်းမလို့ကျွန်တော်တော့သိမသိနေတူပဲကျွန်တော်လည်းလူသိလောက်အောင်အဲ့လောက်လည်းမထင်ပေါ်သေးဘူးဒါမှမဟုတ်ကျွန်တော်ရေးမှာပဲသူကမရေးတာကောင်းတယ်လေကျွန်တော်အဲ့လိုတော့ပြောတာအဲ့တော့ဈာနဲ့တစ်စောင်နဲ့မှပြန်မရေးတာကောင်းတယ်လေဟာဒီဆန္ဒကသူမပြည့်နိုင်ဘာလို့ဆိုချင်းချင်းကရေးလိမ့်မယ်ဘာတိတ်ရေးချင်တာဟောသူမသိရင်သူရေးသွားအောင်ပါဘာလို့ဆိုသူလည်းထိုက်လိုက်အောင်လုပ်ထားတောင်းမီဒီတော့ဆရာကြီးကမဟာတာဝကဧကတာဝကပါဏီဖြည့်တဲ့ဆရာကြီးကကိုတ္တဗီသာသမီကိုမြတ်စွာဘုရားသွန်သင်ခဲ့တော့လက်ဆင့်ကမ်းနိုင်တယ်ဒါကြောင့်ကျွန်တော်တို့အဲ့လိုဆရာသမားကောင်းကိုကျွန်တော်တို့ကချီးကမ်းနေတာကျွန်တော်ပြောလို့တယ်အဲ့တော့ကျွန်တော်ထပ်ပြောချင်တာဒီဒီဒါသနာသမားလေးပေါ့နော်ဒီနိဗ္ဗာန်ဆိုတာ action mind contact ဟုတ်နော်နိဗ္ဗာန်ဆိုတာကိုယ်ကမျက်မှောက်ပြလိုက်ပြီးတော့မျက်မှောက်ဒါရင်ဆိုတွေ့ပြီးဟာနိဗ္ဗာန်ကြီးဖြစ်လာမဟုတ်ဘူးနိဗ္ဗာန်ဆက်ဖြစ်ခြင်းလည်းမရှိဘူးဆုံးဖြစ်ခြင်းလည်းမရှိဘူးဘယ်တော့မှလည်းမဆုံးဘူးအမြဲတမ်းလည်းရှိနေမယ်တာကြီးဒါကအံဩပွဲရကောင်းတာအံပုတ္တအစ္စရိယအနိတ္တနာသူတုတ်တ္တဆိုတော့နိဗ္ဗာန်အံဩစရာဒါကောင်းတာကောင်းတဲ့အခါကျတော့လေလေတချို့နည်းနည်းအမြင်မှထင်မှရှိကြမှာပေါ့နော်တိုးတော့ဒါတော့နည်းနည်းဆွေးနွေးရင်းနဲ့အသိပညာတိုးတက်ပြီးဘုရားဘာသာအင်မတန်ထွန်းကားပြီးနောက်ကဘာတိပေါ်ကဘာတော့တော်တော်ကြိုးစားလိုက်မယ်ထင်တာမသိဘူးကျွန်တော်မြန်မာနိုင်ငံမှာဆိုဇာတ်ရည်လည်းဖို့လိုတယ်အဲ့မှကြိုးစားလို့ရှိရင်ဒီသာသနာရေးရှိနေတာကျွန်တော်တို့ဒီမညာဘုံညာတိဆောက်ဖို့ရတယ်အဲ့တော့သဘောတရားကြီးအားဖြင့် theoretically ကျွန်တော်သဘောပေါက်နေပြီဒါကျွန်တော်သတင်းပေးလိုက်တာကျွန်တော်တော့ပေါက်နေပြီအဲ့တော့ကျွန်တော်ကပြောရလိမ့်မယ်ကျွန်တော်လျှောက်ထားလိမ့်မယ်ဒါပေမဲ့ယဟန်သံဃာတော်တွေဘုရားတပည့်တော်မကြီးရတာမှန်ပါဗျာတပည့်တော်ခွင့်ပြုပါတပည့်တော်မကြီးရပါဘူးတပည့်တော်လူ့ကြောင့်ဆိုတော့လူ့ကြောင့်တွေပဲအချင်းချင်းဆွေးနွေးမလို့ဒါပေမဲ့ခုဖြစ်လာကြုံလာဆုံလာတဲ့ခါကျသီလရှင်တွေလည်းတူတူပဲပေါ့နော်ဟို I pay respect to you becauseyou are all already have the ability to sacrifice the worldly affairs and you are trying to be the truth seekers so I appreciate you so much တကယ်ပါလေးလေးစားစားပါဒီတော့နိဗ္ဗာန်ဆိုတာရှိနေတဲ့တရားကြီးကျွန်တော်လုံးလာမဟုတ်ဘူးကျွန်တော်သိဖို့ပဲလိုတယ်မသိနိုင်တာကျွန်တော်တို့ရဲ့လောဘဒေါသမောဟတဏှာမာနဒိဋ္ဌိအဝိဇ္ဇာတဏှာတွေကဖုံးဝန်းနေအောင်မသိချဘူးအဲ့ဒါကိုတိုက်ရမယ်တိုက်တဲ့တိုက်နည်းလေးသည်ဝိပဿနာပါပဲဝိပဿနာရဲ့တော့ကျက်သည်အပြက်နေတာပဲနောက်ဆုံးတော့ဒါကျွန်တော်ဟိုတခုမဲ့ပြောလိုက်ပဲရှောက်ထားလိုက်မယ်အပြက်ကိုရှူတာပဲကျွန်တော်ပြက်မှာပဲကျွန်တော်တို့အခုဆွေးနွေးပွဲလေခဏနေပြီးအောင်မှာပဲဒါဒီသုံးသက်ပုံလေးကိုပြီးတော့မှာပဲကျွန်တော်အိမ်ပြန်ကြမှာပဲကျွန်တော်ပြောတာသတိရတဲ့ခါကျမရတဲ့ခါမရဖြစ်မှာပြီးကျွန်တော်လည်းမောပြီးတော့ဟိုမှာနားရင်နားမှာပဲနောက်ပြီးကျွန်တော်ဂျင်းနိုင်ရင်ဂျင်းနိုင်နေမယ်ဟုတ်လားဒါကြီးချိုးရင်ချိုးမယ်မိုးချိုးရင်ချိုးမယ်ကျွန်တော်ညနေပိုင်း exercise လုပ်လို့ဒါပြီးအောင်မှာပဲဒါသုံးသက်ပုံလေးကဒါပြက်တယ်ဟာပြက်တယ်ဆိုတာဒီတစ်ခုနားလည်နေတချို့ပြောနေကြတယ်တရားကြည့်နေတယ်ဘယ်လိုကြည့်ရမှန်းမသိဘူးတက်တယ်လို့သုံးသပ်နေလေပြီးပြီပေါ့မဟုတ်လားအသေးစိတ်ဆိုရင်တော့အဲကျွန်တော်ပြောရင်လည်းအဲ့ဒါကွာကြတယ်အသေးစိတ်ကိုကျွန်တော်နဲ့တိုင်ပြီမှာဆိုသူကအဲ့ဒါကြတာလေဘာဒီကျွန်တော်ကြီးကပါပါနေတယ်ပြောဘာကျွန်တော်စေတနာနဲ့ပြောတာကျွန်တော်ကလောက်ခဲ့ဘူးလေချင်းချင်းပြောကျွန်တော်တရားကြည့်ဘူးလေကျွန်တော်ဆယ်နှစ်ဆရာနဲ့တပည့်လို့ခြေသလုံးကိုဖက်ပြီးလိုက်တာ
ကျောင်းသားကြီးလည်းသိမပြောချင်းဒါကြမ်းမပြောချင်းတာညသူတို့မသိဘူးကဲအဲကျွန်တော်တိုင်ပြီမှာဆိုဘာကျွန်တော်နဲ့ပဲတိုင်ပြီနေရအောင်ကျွန်တော်ကနေရာကြီးဆိုမဟုတ်ကျွန်တော်အကြမ်းကြမ်းပြီးရင်လို့မဟုတ်လိုက်စားလိုက်ကိုပြောတာမလိုက်စားလို့ဒီအဲဒီကျွန်တော်ရက်လာပြန်ပြီဆိုခွာပါဝေဝဲသွားလိုက်ကျောင်းဝေဘန်းနဲ့ဆိုတာတကူပြောမယ်ဝေဘန်းနဲ့ဆိုတာဝေဘန်းနဲ့လည်းဟောအရင်ချင်းကိုကကိုလည်းဖြေရတယ်နော်ငါကိုယ်ကမဲ့ပုံကိုလည်းနည်းနည်းတော့လေ့လာအောင်ကျွန်တော်ကဘလိုင်းပြောတာမှမဟုတ်ပဲလေကျွန်တော်ဆရာသမားသင်အဆုံးမှပြောတာဘယ်ကြမ်းမမိဘူးလေဟာကျွန်တော်ဆရာသမားဆုံးမှလားဆရာသမားကြမ်းနေတက်ပြီးတယ်နော်အနည်းဆုံးကျွန်တော်တင်လာလေးပြောပြတယ်ကဘယ်ကြမ်းမမိဆိုဝါကြတာပဲအဲကြမ်းရသော်ပြရလေတချို့ကလေကြမ်းကိုမမိနဲ့လေမိန်တာအလုံးသိပါလေနော်ကာလမတုတ်တမပြောတာထားပါတော့ဒီတော့အဲတရားကျွန်တော်ယောဂီလေပါကျွန်တော်စာဖတ်ပြည့်စက်ပါကျွန်တော်အဲ့လိုဆုံးတာပဲနော်တန်ခါတော့ရှင်သူမြတ်ဒီလက်ရှိနေပါအဲ့တရားရှိခြင်းအပြက်တာဆင်ခြင်းတော့ပြီးပြီသားပဲဒါတော့တဲ့ပဲအပြက်တလုံးဆင်ခြင်းရင်တော့တော့ဖြစ်တယ်အပြက်ဆင်ခြင်းရင်တက္ကရာဖြစ်ပြီးအပြက်ဆင်ခြင်းအနာအပြက်ဖြစ်ရင်ဓာန်လာနေတယ်ကပြီးတော့ပြက်တာပဲဟိုအသေးစိတ်သိလေ the more you understand in details the changing of your mind and body the better you are mega plana or intuitive wisdom will be เนาะကိုကအသေးစိတ်ကိုရှုသတ်လို့သိမြင်နိုင်လေလေကိုညာကထက်မြက်လေဒီဒါပဲပေါ့အဲ့တော့ကျွန်တော်ကအမှန်တော့ပြောချင်တာတော့ပါပဲဟုတ်အဟာရတွေပါလေစားသုံးဖို့မိပွဲဖို့ဖုံးပြဖို့ဒုံးလာဖို့အချိန်လေးရှိပါသေးတယ်ဒီတော့ကျွန်တော်တခုလေးပြောပြသည်မြမနာပေါ့နော်မဟုတ်ဆရာတော်ဖျားကြီးဆိုတာကျွန်တော်သိရတော့ကျွန်တော်ကြည်ညိုပါကျွန်တော်ရဟန္တာကြီးပါဒါပေမဲ့ထားပါတော့ကျွန်တော်ဟိုကျွန်တော်ပြောရဖြစ်ရကမဟုတ်ဆရာတော်ပဲရဟန္တာကြီးကတရားဟောတယ်ဟောတဲ့အခါကျတော့ကျွန်တော်ဆရာနာတယ်ပေါ့နော်ကျွန်တော်ဆရာမဟုတ်ဆရာလေးတတိဘူးငါပြီးတော့ကျွန်တော်ပြောတယ်မဟုတ်ဆရာတော်ဖျားကြီးอ่ะပညာရှိကြီးกว่าတယ်မင်းသိတယ်မလားသိတယ်ကျွန်တော်ဖတ်တယ်ကျွန်တော်ဆရာတော်မဟုတ်ဆရာတော်ရဲ့ course ကိုကျွန်တော်ကုန်းတော့မိနေဖတ်တယ်အေးပညာရှိဒါပေမဲ့မိန်းနဲ့ပြောတဲ့ခါကျစကလုံးနဲ့သိညာနဲ့ဆိုတော့အသိညာတယ်အော်ဒါပေမဲ့ပညာရှိကပြောတဲ့သိညာကိုမင်းကပညာညာနဲ့လိုက်တဲ့ခါပညာရတယ်အဲ့ဒါပညာရှိတော့မှတော့လေကိုယ်တိုင်ကပညာမရှိဘဲနဲ့သိညာလေးရွတ်နေတဲ့ခါကျတို့လိုက်ရခက်တော့ဘူးရှင်းပါနော် it is clearနော်ဒီမညာပူညာဘက်ကိုဥတည်တဲ့ဓမ္မရိထံကြတဲ့အသိအမြင်နဲ့ဒီပုဂ္ဂလိကဆန္ဒလို့နဲ့သိတာသိချင်းသိတာဆိုပေမဲ့သိတာညာกว่าနော်ဟိုကဓမ္မရိထံကြတာအဲ့တော့ကျွန်တော်တို့မျက်စောဘုရားဆုံဆုံးမတဲ့နေဟာကရိယာမသုံးမနဲ့ without using the instruments we can construct our objective knowledge and to mega phalanyana with the result we have the power to sacrifice these worldly affairs sorry we don't that phone nigga yuknas the bawai အစိတ်ပိုင်းထားရတော့ပဲမိဘမှာနှီးတယ်ကတ်တယ်ညွတ်တယ်ဟာဒီအကောင်လုံး cut off and you like delete suppress out leave out and then the power that can delete all kinds of attachment will go into nirvana where we can have true freedom and tranquility ဒီတမားလေအဲ့နိဗ္ဗာန်ပတ်သက်လို့အခုတော့ပြောခဲ့ရတာဝမ်းသာပါတယ်နိဗ္ဗာန်ကိုဝင်စားတဲ့အခါမှာကျွန်တော်တို့တက်ရှိထင်ရှားပေါ့နော်ဝင်စားတဲ့အခါမှာအကြာကြီးနေတာရဲ့ခဏလေးနေတာရဲ့ရှိပါတယ်ဒီမှာဖလသမဘတ်ဒီရောတမဘတ်ပေါ့နော်ဖလသမဘတ်မှာ၃သိန်းရှိတယ်တရင်ကပဟံဝိကမဏပဟံသမုတ်စီတာခဏလေးရဲ့နည်းနည်းလေးကြာတာတော်တော်လေးကြာတယ်နောက်ပြီးပြုတ်ကြာတယ်ဒီရောတမဘတ်ဆိုအကြာကြီးနေတယ်ရဟန္တာကလည်းနေသိအပ်တာခါဒီရောတမဘတ်ဆိုအကြာကြီးကိုနေနိုင်တယ်တခါလေးနိုင်ရောနမြတ်တော်နေနေဟာအဲ့ဒါကြောင့်ပိုင်တာပေါ့ဒါရဟန်းတော်တွေနဲ့ပို့ပြီးတော့ဟိုအတက်မှာပါဒါမဲ့ကျွန်တော်နမကုံအောင်ရှောက်တော့ရိုးရိုးဖလတ်တမဘက်ကတော့ခဏမျက်မှောက်ပြုတ်လိုက်တော့နောက်ပြန်ပြုတ်ကြတယ်ချို့ကဟိုသူကဖွင့်ရေးကြုံဆောင်လာဟိုတချို့ကတော့လေအဲ့လိုမလောက်ကြဘူးပေါ့လေဟိုမေးလိုက်မြန်လိုက်ဆိုတော့တချို့ကလည်းကျွန်တော်ပွင့်နေပြောမလို့ဟိုမဆိုင်နဲ့မေးကုန်းမေးလိုက်တခါကျွန်တော်ကခက်သွားနေတယ်ပေါ့နော်ကျွန်တော်ကဘာသာရေးပဲပြောတာအမှတခုနိုင်ငံရေးတော့မေးလိုက်ရင်ကျွန်တော်မှတ်တမ်းဝင်သွားရင်မကောင်းဘူးအဲကျွန်တော်ဒီပြေးတတ်တော့ဂျုံနေဒါကြောင့်အခွင့်အရေးရတော့စင်ရလို့ဟိုမိတ်ရှိကျင်တာရှိရင်ပေါ့ပြောလို့ဟမ်အဲ့ဒါဟိုတိုင်းပြည်မှာလို့နော်ကျွန်တော်အချိန်နည်းရသေးတယ်နိုင်ရွယ်တော့အဲ့တော့ဟိုကရပါတယ်တပိတော့ဘက်ကတော့ရတယ်လေဒါပေမဲ့တပိတော့ဟိုဖြည့်ခြင်းနဲ့ဟိုခန္ဓာလေးပဲဖြစ်စေခြင်းပါတော့နော်မဖြည့်ခြင်းတဲ့ခန္ဓာလေးပြောလို့မဖြည့်ခြင်းအဲဆိုတော့တည့်ရတဲ့အတိုင်းကျွန်တော်ဟိုတိတ်သောမှခံတယ်ချက်ပါတယ်ဟုတ်ကဲ့
ချက်တော့ပြောပြီးပါဦးရွာဦးရွာဘယ်เจ้าဘယ်မှာတရင်တန်တိသူကစတင်တီချောင်းလာမရပြတာမဟုတ်ဘူးခုတော့မရှိတော့ကျွန်တော်ပဲကြည်လို့ဖြစ်တယ်ဆရာနိဗ္ဗာန်ကိုရောက်ပြီပါလားနိဗ္ဗာန်ရောက်ခုပါတော့ကျွန်တော်ပြောပြမယ်နိဗ္ဗာန်လို့ဖာမျိုးပါဘာရောက်ခုတော့မရောက်ဘူးပြောတော့ခင်ဗျားယုံကြည်လဲယုံမယ်မယုံကြည်လဲမယုံဘူးအဲ့လိုဖြစ်တယ်ခင်ဗျားလေးကိုကြည့်ရမယ်ဒါကြောင့်ကျွန်တော်ပြောနေတယ်လေးကိုပြောပြီးတော့ဟာဖြစ်တော့တယ်မဖြစ်တော့ဘူးအဲ့လိုပဲဖြစ်တယ်အော်ကျွန်တော်လောလောလေးရောက်ဘူးလားပေါ့ဗာညာပြောလို့ရတယ်ဟာရောက်ဘူးတယ်ဖြစ်ပြီမင်းခင်ဗျာရင်နေဘဝင်မြင်တာပြောမှာဟုတ်လားမရောက်ဘူးအောင်ဆိုရယ်ကျွန်တော်ရောက်ဘူးနေရောဘယ်နဲ့လုပ်မလဲအဲ့တော့ကျွန်တော်ရှိကျွန်တော်ခွင့်ရဒါကျွန်တော်ကဟိုကျွန်တော်မေးတာကြိုက်တယ်နော်ကျွန်တော်ပုံမှန်လေးလေးတော့ပြောနေတယ်ဒါပေမဲ့ဗျာနေပြန်အောင်အဲ့လောက်ထိပြောနိုင်တယ်လို့အဲ့လောက်ထိပြောနိုင်တယ်ရည်ရှင်းတော့ရှိတယ်ကျွန်တော်ရောက်ဘူးတယ်မရောက်ဘူးတယ်တော့ပြောတာသိခဲ့တယ်ဘာလို့ဒီခန္ဓာကိုယ်ကြီးလေးရောက်တာမျိုးကျွန်တော်ဓာတ်ပုံကြီးရိုက်ခင်းနိုင်ဘူးဘာမှလည်းမဖြစ်နိုင်ဘူးဒါပေမဲ့လေကျွန်တော်တခုပြောမယ်ကျွန်တော်ခင်လို့နေပြန်အောင်ကျွန်တော်ပဲပဲနေနေကျွန်တော်ဆရာကျွန်တော်တင်ဘူးတယ်ကျော်ကခုပြောရတာတော့မှန်လားပါဗျာအချိန်တိုလို့ကျော်ကျင်းကျုံပြောကျော်ကနေပါကြောင်ပြောအချိန်ကနည်းတယ်ကျွန်တော်တအားပြောနိုင်တယ်ဆရာတို့နောက်တစ်ယောက်ကနေရောက်ခွေးသူတင်းစင်းတူရဲ့လူချင်းကျော်ရတာကိုတွေ့နိုင်တာဟိုအနည်းဆုံးတော့ကျွန်တော်တို့ဟိုအပြုခံမနိုင်တာပေါ့ပူရန်ကျင်းမှုလားကျွန်တော်ကတရားထုတ်ပါဟုတ်လားဟာဟုတ်တယ်ဟုတ်ကောင်းတော့နေပါနေပါရောက်ဘူးတော့ဗျာကဲကျွန်တော်ပေးတာလေးပေးလိုက်မယ်လေကျော်ခါတိုင်းကလောဘဒေါသမောဟတွေရှိတယ်နိဗ္ဗာန်ကိုရောက်ဖို့တော့တော်တော်များများဖြစ်နေရောက်ဖို့ရောဂါရောဂါမောဟကွာလေးပုံပုံတပုံပြုတ်သွားတယ်။ခါတိုင်းတော့မရှိတော့ဘူးပဲ။ကြက်မပြီးတော့ရှိပေမဲ့ဖြစ်ပြောတွေတိုးကုန်တာပေါ့။အေးလေးရှိပါသေးတော့ဘာလို့နားလည်လာ။အဲ့တော့တက္ကရာကံဆိုလို့ရှိရင်တဝက်ကိုပြုတ်သွားတယ်။အတိုင်းဟုတ်တယ်မဟုတ်။နောက်ဒီတဲ့ဒီရင်းနှီးပြောရင်တော့ဟိုကျွန်တော်နဲ့လေနှစ်ယောက်ချင်းပြောရရင်တော့နည်းနည်းပိုပေါင်းလို့မလို့ဟုတ်တယ်အဲ့ဒါကြောင့်မှမောင်းဆိုတော့ဟိုခင်တဲ့လူလည်းရှိရလေကျွန်တော်ဟိုမှတ်တမ်းနေရလည်းများလို့နော်ကျွန်တော်အဲ့မေးတာကြိုက်ရကျွန်တော်တိတ်ဖြေချင်တာပဲအဲ့ဒါမျိုးလေဘာလို့ပေါ်တင်ဖြေချင်တယ်ပေါ်တင်ဖြေမသိတဲ့အတိုင်းပဲဟိုညနေလို့တော့မှဒါပေမဲ့ကျွန်တော်ဆရာကျွန်တော်ပြောတယ်မင်းတရားကျင့်တာလည်းမင်းကချမ်းသာဒါကိုမင်းကလေဟိုတိတရားကိုတိအောင်ကျင့်တာတော့လေကြွားဖို့မဟုတ်ဘူးကျွန်တော်သင်ထားကျွန်တော်ကြွားဖို့အတွက်တရားမပြောဆရာရတဲ့ဒီတွေ့ခဲ့တဲ့ဥစ္စာမိုးကုတ်အခြေခံပြီးတွေ့ခဲ့ဟုတ်တယ်ဟုတ်တယ်မှန်တော့မဟုတ်ဆရာတော်ကြီးရဲ့ကျွန်တော်ကမီးတည်းမီးတည်းမီးတည်းချက်ပြည့်မြမုံထုံးမဲ့မေတ္တာကဒါပဲဟုတ်တယ်မဟုတ်အခုလို့ဆရာပြောတဲ့အချိန်မှာဆရာရင်ဘတ်ဒီမှာဘလို့ခံစားနေလဲကျွန်တော်ကလက်ချိန်နဲ့နေပါဗျာအားတက်နေပါဗျာကျွန်တော်ဒီကတော့လာတော့ကျွန်တော်ဘိုက်နာလို့ဘာလို့သူကဒီရောက်တော့လဲမိုးရမိမလားဗျာညာနဲ့အာဆရာတော်ကြီးလဲဆရာတော်ကလောဘဖြစ်သွားနိုင်တယ်ဗျာလောဘဘာလို့ခွဲခြားစိတ်ဖြာလို့ရှိရင်တကယ်လို့ဟုတ်ပြောင်းကျွန်တော်ပြောပြမယ်ကျွန်တော်ပြန်အောင်ပြောပြမယ်ကျွန်တော်ခမရောခင်းခင်းစားမပြီးကွန်ချက်ပြမယ်ဒီမဲ့ဉာဏ်ပညာရှိနဲ့လုတ်တဲ့အလုတ်ကဝိရိယဖြစ်သွားပြီလေနောက်နော်အဲ့ဒီလောဘဒေါသမောဟစိတ်နဲ့အလုတ်လုတ်တဲ့အခါတော့ तू ကလောဘဒေါသမောဟနဲ့ရှင်သွားတယ်အဲ့လို့ဆိုရင်ယဟန္တာတွေကမဆွန်းစားမယ်ဗျကြမ်းနေတယ်ဗျဘာလုပ်မလဲဟိုငါယဟန္တာပဲတော့ဘဝလည်းမရှိတော့ဖြစ်တယ်လို့ပါနေမဟုတ်ဘူးဒါလေးကိုကဲကလေးတွေပါလေးတွေအဲ့တော့နောင်ဘွားမမျော်လင့်နေမယ်ကောင်းတာကိုလုပ်သေးတယ်အဲ့ဒါလိုပဲတရားအထုတ်တဲ့ပုံကိုဒီဟာကောင်းတာတော့လုပ်ကြတယ်ဒီတော့ဒါကိုလောဘလို့ပြောမလားအပြုတ်သဘောနဲ့ဝိရိယဆောင်လားဆိုတာနည်းနည်းမိစ္ဆာသမားကြီးတွေနည်းနည်းတရားအထုတ်တယ်နည်းနည်းခွဲခြားစိတ်ကြောင့်တော့လုပ်တယ်ဒါပေမဲ့လောဘကတော့ကျွန်တော်အနေနဲ့ပြောရရင်မရှိကောင်းဘူးဆရာရဲ့ဖိတ်စာထဲမှာတုံ့ပြန်မယ်ဆိုတဲ့စာကိုတွေ့ရတဲ့အတွက်အဲ့ဒါဒေါသများဖြစ်နေမလားတုံ့ပြန်မယ်ဆိုတာကဟိုဒေါသဖြစ်မယ်လို့များယူထားရင်လည်းယူဆနိုင်တယ်ဒါပေမဲ့ကျွန်တော်လိုပုဂ္ဂိုလ်ကအမှန်ကိုရဲရင်တဲ့အတွက်ကျွန်တော်ဘာပြောတတ်တယ်ဆိုတာကိုကျွန်တော်သူတို့ကိုသိစေတယ်အဲ့ဒါဟာတတိလားဒေါသလားအမှန်ကိုကြွတော်ရဲတဲ့ယုံကြည်ချက်လားဆိုတာတော့ဒါတော့ပြည့်စက်ကဆုံးများကျွန်တော်ဒေါသပါတယ်မပါဘူးတော့ကျွန်တော်မပြောလို့ကျွန်တော်ဒေါသရှိရင်လည်းရှိမယ်မရှိရင်လည်းဒါတော့မပြောအဲ့ဒီကိစ္စမှာကျွန်တော်ကအဲ့လိုပြောရင်အဲ့လိုတော့လုပ်တယ်ဒါမြန်မာနိုင်ငံမှာကျွန်တော်ယုံကြည်တဲ့ဒီတရားအပေါ်မှာအဲ့ဒါဟိုမရေပါနဲ့ဆိုတော့ကျွန်တော်ရှင်းတော့လားကျွန်တော် feel out တယ်ဟုတ်တယ်မလားကျွန်တော်တက်ရေးခြင်းတဲ့ကောင်အဲ့တော့အဲ့ဒီဆန္ဒတော့မပြေးနိုင်ဘူးကျွန်တော်ရေးမယ်အဲ့ဒါပေါ့ပါဟုတ်ကဲ့ဒါပါလေဒီအားမိုင်းကိုပေါ့ပါလေဒီလိုတော့နည်းနည်းတော့ဆွေးလို့ရမှာပဲမေးရသေးလားခုနကမေးဖို့မှာပဲနည်းနည်းလေးပိုကြည့်ကြည့်ပြဟုတ်ကဲ့မေးရအကွေးရင်တော့ကျွန်တော်ဟုတ်ကဲ့ခုနကဘာလို့တချို့ကကျွန်တော်ပြောမယ်လူတွေကမယုံလို့မဟုတ်တချို့ကကျွန်တော်အဲ့လိုပဲနာမလို့နေကြည့်ကြဟုတ်ပေါ့နော်နိဗ္ဗာန်မြင်တဲ့ချိန်မှာပထမသင်္ခတတက်တွေကိုရှုရင်းရှုရင်းနဲ့အသင်္ခတတက်ကိုပြင်းမြင်လိုက်တဲ့သဘောပါအမားတော့အမားတော့ဒီဖြစ်ပျက်ကဆုံးသွားရင်တော့လေဆုံးအောင်ရှုနိုင်တဲ့ညာကတော့အဲ့ဒီအသင်္ခတတွေ့သွားတာအဲ့ဒီညာမှာမလွဲမဆောင်အောင်တွေ့တယ်
ဘလောက်ကြာလဲဘလောက်ကြာလဲဆိုတာခုနပြောရဲ့လေခင်ဗျားတို့ကျွန်တော်တို့ကဒီလောကကြီးပေါ်မှာစိတ်ဝင်စားတဲ့နှုတ်ပေါ်မှာဘူးတည်ရဲ့ကျွန်တော်တို့တော်တော်လေးပြန်ရင်တော်တော်လေးကြာတယ်တိတ်မပြန်ရင်တော့ရောက်ပြီးပြန်ပြုတ်ကြာတယ်ဘယ်နှစ်ကြိမ်ရှိပါဖက်နေဘယ်နှစ်ကြိမ်ရှိလဲဆိုတော့ဒီလိုငဲနေခင်ဗျာကျွန်တော်တို့တော့အားလုံးလေးစိတ်ဝင်စားအောင်လို့ဒါဆရာပြောခြင်းနဲ့ဆရာဖီးလို့အကုန်ဖြစ်စေခြင်းဟုတ်တယ်ဟုတ်တယ်ကျွန်တော်ကျေးဇူးပါတယ်ကျေးဇူးတင်ပါကျွန်တော်လည်းဒါဆရာကပညာစမ်းတာမဟုတ်ဘူးဟုတ်ပါဦးသိပါတယ်ကျွန်တော်ပညာစမ်းလည်းရပါတယ်ကျွန်တော်ကအမှန်မှန်လဲကျွန်တော်ကကိုယ့်ရှိတာလည်းပို့လဲထင်မသိသိခြင်းရှော့ရင်တော့လည်းကျွန်တော်မကြိုက်ဘူးပေါ့အမှန်လားပဲကောင်းတာဟုတ်ဘူးလားဟိုဘယ်နှစ်ကြိမ်ပေါ့နနိဗ္ဗာန်မြင်နေဟာပထမတင်ကြတ်တက်တီဖြစ်ဖြစ်လေးရှိသွားရှိသွားနေလေ check နဲ့ဆုံးသွားတဲ့အခါမှာမဖြစ်မပျက်အဲ့ဒီကတည်းကညင်လိုက်တယ်ပထမဆုံးအကျင့်တွေ့ရတဲ့အတွေ့အကြုံကပြီးလို့ရှိရင်ဘယ်နည်းအောင်ပြင်မလို့အာရုံပြည့်ရတာဖြစ်တတ်ပါလေပြီးသွားရင်တော့နေဗံကိုမျက်မှောက်ပြုတာနဲ့ပြုတ်ကြရင်တော့ခုတ်ခံတာလည်းပဲကိုပြန်ရောက်တာပေါ့ငကူမူလရှိနေတဲ့နေရာလေးတော့ဟုတ်ပါတယ်ဟုတ်ပါအဲ့ဒါကြလည်းနည်းနည်းလေးနေလို့ထိုင်လို့ကောင်းတဲ့ဘောရှိတယ်လို့သဘာဝရှိတယ်ဟုတ်ကဲ့ပါတရားအထုတ်ပြီးတော့နေလို့ထိုင်လို့ကောင်းတာလားအဲ့ဒီနေဗံကိုအာရုံပြုနေတဲ့စိတ်ကလေးကြောင့်အဲ့ဒီအရာတော်ပြန်တွေးလိုက်ပြီးတော့အဲ့ဒီအရာတော်တွေးဘူးတယ်ဆိုတဲ့စိတ်ပြန်တည်တဲ့အခါမှာကိုစိတ်ကမှကျင်နပ်ပြီးပြီဖြစ်တာလားမရှိပါဘူးကျွန်တော်ပြောပြရအောင်ဣဒံနိရောဓသမပတ္တိယဝုဒ္ဓိတတခေါအောင်သုံးဝိသကဘိက္ခုနောဝိဝေကနေနံစိတ်တံဟောတိဆိုအဲ့ဒီစိတ်ကလေးဟာတဲ့အဲ့နိဗ္ဗာန်မြတ်ကိုညွတ်တယ်ကိုင်းတယ်ဆိုင်းတယ်မှန်တယ်เนาะအဲ့ဒါပါဠိနဲ့မှာကျွန်တော်ဆိုရလဲကျွန်တော်ဘယ်လိုမှဆိုကျွန်တော်ပါဠိကိုကြည့်ညိုလေးတာပဲဒါပေမဲ့ပါဠိလေးပြောမှလည်းတရားရှင်တာလည်းရှိသေးတယ်တချို့ကြတော့လေဆရာလေပါဠိကျမနားမလည်ဘူးကျွန်တော်နားမလည်ပြီးတော့ plain burmese နဲ့ပြောသားမှာကျွန်တော်တို့ကလည်းအဲ့လိုပဲရှိတယ်နော်အဲ့ဒါအဲ့ဒီတိုင်းပါအဲ့ feeling ကိုပေါ်ပြရတဲ့မြန်မာနိုင်ငံမှာလူအပ်တဲ့အထောက်အကူတွေတော့ထိရဝါရဗုဒ္ဓဘာသာပဲပြောပြောဗုဒ္ဓဘာသာဘက်ကအထောက်အပံ့ဖြစ်မယ်လို့ယုံကြည်ပါတယ်ဆရာဒီတိုင်းဆက်တက်တာကိုလည်းဝမ်းသာပါတယ်ဒါပေမဲ့ဆရာအခက်ခဲတွေကြုံလာတိုင်းအဲ့အခက်ခဲကိုဖြေရှင်းဖို့တွေဘုရားရဲ့တရားအပဲကျွန်တော်တို့တုံ့တင်နေကြပါဟုတ်ပါဘူးမှန်ပါမှန်ပါမှန်ပါဒီကောင်ဟုတ်တယ် Thank you ကျောင်းသားတို့ပိတ္တမရှင်ဆရာကြီးရဲ့နိဗ္ဗာန်အကြောင်းကိုရှင်းလင်းဖွင့်ဆိုတာကိုကျေနပ်နဲ့ထင်ကြပြီဆိုရင်ဖြင့်ကျွန်တော်တို့ကျွေးဝေးအခံနဲ့အကျိုးများကိုဒီကြိုက်ခဲ့တဲ့အများဘူဖေးစနစ်နဲ့စတော့နေပါလေရှင်ခုချိန်ကစပြီးတော့တိုက်တဲ့ပြန်လာဆိုတာဖြစ်ပေါ်ပါတယ်ကြွားရောက်ပြီးတော့စတော့နေပါရှင်ရှင်းပြတယ်ဒီကောင်ပါပါပါတယ်ဒါမင်းတို့ရောဘယ်လိုမျိုးရအောင်ရှင်းတာဟုတ်ပါဘူးဒီကောင်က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 ဒီကစားအောင်ဒီစင်းလေးလာစားတယ်ရောဒီလိုလားဒီလိုလားဘောစားလို့ကိုကြိုးကြီးရတာပေါ့စားကြီးလေပုံလေးကျွန်တော်ကအကျင့်နဲ့ကျင့်တော့ဟုတ်ပါဘူးဟုတ်ကျင့်နဲ့ကျင့်တော့တော့ဘုတ်ကြီးရတာဒီကတော့ဆေးဆောင်ကဘယ်လိုဖိတက်နေရလဲဒီကစည်နာထိုက်ပြီးပြန်စားဒီပါရမီရှိပြီးတော့နိဗ္ဗာန်လို့ခါတော့ရောက်ဘဝကိုကျင့်မယ်ဆိုတော့ဒီဇွဲတက်တည်ရှိတဲ့ပုဂ္ဂိုလ်တွေအတွက်ထောက်ပံ့ပြအောင်ဆောင်တာပါအဲ့နောက်ပေါ့စတတ်ပြီးတတ်တယ်ပဲနားလည်မဲ့သဘောလားစမတတ်ပြီးမတတ်တဲ့သူတွေလည်းဖတ်လို့ရှိရင်လည်းလိုက်စားကြက်ကြံလို့ရအောင်ပါလားပါတယ်ပါတယ်ပါတယ်မြန်မာစာတော်တော်များများပေါ့ပါတယ်ကျွန်တော်တိမှာပေါ့ကျွန်တော်ပါဠိလေးတွေရွတ်တာလေကျွန်တော်အဲ့ဒီမှာဆိုရင်ကျွန်တော်ကမြန်မာလိုပဲပါဠိကိုမပါဘူးဒါကျွန်တော်ကဟိုတချို့ကကျွန်တော်တို့ပြောတယ်ကပါဠိလေးဖတ်တော့နားမလည်တာခေါင်းရှုံလို့ရေးတဲ့ပုဂ္ဂိုလ်ကလည်းကြီးတယ်အဲ့တော့ကျွန်တော်မြန်မာလိုတော်တော်လေးကိုကဲပြီးရတာပါကျွန်တော်အဲ့ဒါတွေကိုပါဠိလိုလည်းပြန်တတ်တယ်ဒါပေမဲ့ကျွန်တော်မြုပ်လိုက်တယ်ဟုတ်ကျွန်တော်ပြန်ရေးတဲ့အခါကျတော့နိဗ္ဗာန်ဆိုတာဘာလဲဆိုတာလည်းဆရာကြီးပြောပြနေတယ်ရှင်။ကျွန်တော်ဘယ်လိုပြောပြအောင်။နိဗ္ဗာန်ဆိုတာတော့ချမ်းသာခြင်းမျိုးကိုစုပေါင်းနေတယ်။တပ်ဟုတ်ကဲ့။အဲ့တော့အဲ့ဒီဟာကိုဘာကြောင့်သိအောင်လုပ်ကြရလဲ။ချမ်းသာတာဟုတ်ကဲ့။ချမ်းသာတာဒီ30ပုံကတကယ်လို့ဆင်းရဲ။ဟုတ်ကဲ့။အဲ့တော့ချမ်းသာတာဟုတ်ကဲ့။မနိုင်ရှင်အပ်ဘူး။ဟုတ်ပါတော့ချမ်းသာကျွန်တော်တို့လူပိတ်အနေနဲ့အဲ့ဒီချမ်းသာတာကိုရောက်အောင်ဘယ်လိုလုပ်ရအောင်ဒီအချင်းချုပ်ပါအချင်းချုပ်ညာမြောက်လူလူပြစ်တယ်လို့ပြောလို့မရဘူးဘယ်နည်းနဲ့လက်တွေ့ကျင့်ဖို့ဟုတ်ပါဘူးစားကြည့်တော့လည်းမပြီးဘူးဆိုတဲ့သဘောနောက်ဟိုမိကောင်းဆွေကောင်းဆရာကောင်းဆရာဆရာရှိဖို့ဟုတ်ပါတယ်နောက်အပြက်ကတော့နည်းနည်းခြင်ထားဟုတ်ပါတယ်ကနေစာကိုခြင်ထားဟုတ်ကဲ့ပါကျွန်တော်တို့ဒါကိုကြင်ကြံနေတယ်လူချင်းနေဆိုတဲ့ခါကြတော့ဘလောက်လောက်များကြိုးစားရမဟုတ်အဲ့ဒါတော့
who goes on nine ever who did it. Now go a living nine ever who did it. Libby be January, we can't have a tea drug or chain payments will be two to it, two die and two other lap on me now. ผู้เสียอีกนี่บันเนี่ยปัจจุบันเนี่ยเสร็จไปแล้วเปลี่ยนบ่จริงเลยอยู่เฉยๆอาศัยสิครับนี่มันถ้านําหมู่ไปเลยสรุปว่าตาดิโอทีเด็ดดิปูตีเสร็จจริงครับครับพี่เสร็จจริงอ่ะเสร็จไปอยู่มั้ยอะนี่มาอ๋อนี่มาอ๋อซาอุดิแล้วขึ้นแล้วยังขึ้นแล้วมันซ้อมมานี่แล้วขึ้นแล้วอ๋อครับโอ้จ๋าแล้วขึ้นมาจนว่าแม่ย้วยเนี่ยเลยอู้เฉยมาจนว่าพุทธะแล้วเนถ่ายเนี่ยเฉยสรุปครับเสียไปตะบลาครับ จนว่า60เนี่ยคนนี้สิโอ้จำมาอีกทีครับเอาเนี่ยครับยายลงมาอะไรวะนี่สิสิดีอ่ะตอนนี้มาเจอได้ครับกูดีกว่าเลยไม่ได้คุยโดนเลยซะสิดีครับครับๆกูว่าสิว่ายีไล่กันแล้วก็ได้เสียอยู่เลยก็ขาดจ้ะจนว่าตัวหาเลยคุณน่ะเปล่าเลยอะติงกระตะแลไปอูมันมีอูเอามีเลยมันมีจ๋าได้ป่ะเนาะเนาะเส้นเนี่ยล่ะยีเนี่ย ตัวเด็กตัวฟัดจีเด็กเขาเนี่ยตัวไทยเด็กเราเด็กนี่ล่ะท่านเด็กเขาเด็กเราดีกว่าเจ้าหนี้เนี่ยจะรู้สภาพดีจังใช่ไหมไม่ต่างจากตัวเด็กตัวสาวเราเป็นเจ้าเนื้อสัตว์เดียวจริงอยู่ว่ะเนาะกูจริงอยู่รักมันเนี่ยโป้จริงอยู่ว่ะเจ้าเราอามากันเลยโอ้โหเจ้าเสียใช่หรือไม่เนี่ยพี่ไม่ได้เอาอย่างนี้จ้ามุใช่เป็ดได้ยังแล้วก็เสีย ฉันว่าต้องเสียจอดจอดไว้ต้องเงินทุนเจ้าเราไอ้ใช่ไหมเสียเยอะเพราะว่าจริงดูสิจริงหรอจริงหรอเสียจริงหรอเสียเยอะเพราะว่าจริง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 จริงหรอเสียเยอะเพรา
现在多了南江湖，阿路南两湖的新疆的老板。家里嘛，新疆方面不急嘛，这个就我刚刚讲，叫新疆方面对啊。就我对新疆方面知道。新疆别新疆方面不行。就弄新疆的股，有业务的。不拉不拉。有我的新疆。我想到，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 就是的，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 对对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 对就那明年了，俺给我新盘，俺给来看嘛。就那哪里哦，俺给哪里哦，新部署的，就那都看了，我是要骗你的，别在那了。哎，过来，路嘛那阿片哪来股？是不是多点嘛？但我信，是不是多？但我信，就那阿路。阿拉，蛮少，哎，蛮少。我这吧，伢伊底下多阿皮，伢伊呢，南疆方有有几只？还有，俺那边吃，没办法，新的什么？
ဟုတ်ပါဘူးအဲ့ပြန်ဘူးရှိတယ်ဆိုတာတကယ်ရပြီလေဘယ်တော့ရတာပေါ်လာတယ်ဘယ်တော့လေးတယ်အခုရှင်မတ်ထဲမှာပါလိဖြစ်နေခုနဆရာကတော့ပြောနေတယ်ရင်မတ်ထဲမှာဖြစ်အဲ့ဒါကြီးကိုပြတ်ကြောင်းပြတ်ကြောင်းနေရင်အဲ့ရတာနေတယ်အဲ့ဒါကိုစောင့်ကြည့်နေတဲ့စိတ်ကလေးပေါ်လာတော့စက်မေးနေတာဒါပေမဲ့ဆရာပြီးနေတယ်အချင်းတူတူမှန်တယ်ဆောင့်ကြည့်အောင်ကြည့်တန်းပြတဲ့စက်ကလေးလည်းခိုင်
Yeah, I got it.